ပဲခူးယူမဘော်ကို PDF တွေစုံမိုးသွားမှာကိုစွေနာကြောင့်ယူမဘော်ဖြက်လန်တွေကိုစစ်ကောင်စီတပ်တွေကပိတ်လိုက်ပြီးဒေသတချို့မှာမာရှယ်လော့ထုတ်ပြန်ထားပါတယ်ဒီသတင်းကိုမင်းညိုကပေးပို့ထားတာပါရှင်ပကူယူမပေါ်ကိုတက်လို့ရတဲ့မြို့ချောင်းနင်းလှစိန်ကန့်လန့်လန်းအုတ်တွင်းပေါက်ခေါင်းလန်းတွေကိုဖျက်ဆန်းသွားလောက်ခွင့်မပြုဘဲနဲ့တောင်ပေါ်ကိုတက်လို့ရတဲ့လန်းတွေကိုမှန်သမျှကိုလုံခြုံရေးတင်းကျပ်စွာစောင့်ကြည့်ဖို့ပြီးခဲ့တဲ့လဇန်နဝါရီလ5ရက်ကပကူတိုင်းကစစ်ကောင်စီထွေအုပ်ရုံးတွေကနေထုတ်ပြန်ထားပါတယ်။ပေါင်းတဲ့နက်တလင်ပေါက်ခေါင်းအုပ်ဖို့နဲ့ထန်းတပင်မြို့နယ်တွေမှာစစ်ကောင်စီကဖေဖော်ဝါရီလ2ရက်နေ့မှာမာရှယ်လော့ထုတ်ပြန်လိုက်ပြီးလူ5ယောက်ထက်ပိုရင်ပြစ်ဒဏ်ခံရမယ်လို့ပေါက်ခေါင်းမြို့မှာလိုက်လံကြေညာနေပါတယ်။ကလေးနေရောရိုးမာပဲကူညာရလိုက်អော်တယ်တဲ့မနေ့လေးနာရည်ညာအဲညာ9နာရတော့တယ်ဘာရောက်ချက်ပူရင်မစစ်စဲနဲ့ပြစ်မယ်ပေါ့ဗျာပြစ်မယ်ပေါ့အတလင်းပဲကျော်နဲ့ပြိတာပဲသူပေါက်ခေါင်းကနေကျော်တို့ဒီဘက်ဟိုပါတိပြောပါတော့အုပ်မိုးကြီးပေါ့တော့ဆိုရိုးမာအဆက်ကရွာကြီးကအုပ်ကြီးရဲ့တန်းတာကအခုရှင်းခံရဘူးတက်စက်ကကိုဗျာအဖွဲ့လည်းရိုးမာတွေကပဲလာလာပြီဆိုတော့အားကြောင့်သူကလက်ရနေတာဘကိုရိုးမာပေါ့ကိုတက်တိုက်ဖို့အင်အားမရှိတာကြောင့်တောင်ချေအဝင်လန်းတွေကိုပိတ်လိုက်တာလို့ဒေသခံတွေကပြောပါတယ်ဒါပေမဲ့မဖြစ်မနေဖျက်ချင်ရင်စစ်တေသားကထုတ်ပေးတဲ့ထောက်ခံစာထဲမှာရပြီးငွေပေးရင်တော့ဖျက်တန်းခွင့်ပေးတယ်လို့ဆိုပါတယ်သူတို့ကပိတ်တယ်ဆိုတာကအဲ့ဒီကျွန်တော်တို့သွားတဲ့လာတဲ့နေရာတွေမှာကင်းမုံချတာကသဘောပါပဲအပေါ်ကိုလည်းတက်မလာရင်အများစုကသွားလို့လည်းမရတော့အဲ့လိုလမ်းမကြီးကိုသူပိတ်တယ်အဲ့ဒါသွားမယ်ဆိုရင်သူတို့ဒီလိုအဆက်နဲ့ဒီသူတို့ရဲ့ဒီထောက်ခံချက်တွေပါမှသွားလို့ရတာအဲ့ဒါတော့မှတောင်းတောင်းထောက်ခံချက်မရဘူးသူတို့သူတို့တော့ပါနေအဲ့လောက်နဲ့မရဘူးသူတို့စစ်တွေတာတိုင်းတိုင်းပါနေအဲ့လိုမျိုးတွေမှရဒေသခံတွေကအရင်ကတည်းကလုံခြုံမှုမရှိကြတာကြောင့်ည၈နာရီကျော်လောက်ဆိုမြို့မှာအပြင်ထွက်သူမရှိတဲ့အတွက်အခုထုတ်တဲ့မာရှယ်လော့ဟာတိတ်ပြီးမထူးဘူးလို့မြို့ကန်တွေကပြောပါတယ်မာရှယ်လော့ကြောင့်စစ်ကောင်စီတပ်တွေပို့ပြီးလက်ရဲစရဲဖြစ်လာလိမ့်မှာကိုပေါင်းတဲ့မြို့ဒေသခံတယောက်ကပြောပါတယ်မာရှယ်လော့ထုတ်ချက်မထုတ်ချက်ကတော့ကျွန်တော်တို့မြို့တော်ကတော့တိတ်မထူးဆန်းပါဘူး။ဒါရှင်တော့ကလည်းဒီလိုပဲနေလာနေတာကြာနေပြီလား။၈နာရီကျော်ရင်တော့အပြင်ဘူးမှမမထွက်ကြတာပါ။အခုကတော့၉နာရီရနေပြီတော့မှစပြီးတော့တတ်မှတ်တာဆိုတော့တိတ်တော့မထူးကြတော့ဒါပေမဲ့ဘာဖြစ်လဲဆိုတော့ခုနကလုံးတော့သူတို့မချင်းမချင်းတို့ပြစ်တက်ခွင့်ကိုတရားဝင်ပေးလိုက်တော့ဖြစ်သွားတာပါဗျာ။ဝင်ရန်ကားဝင်လိုင်းစင်ရလာတော့မွေးညစ်ချင်လည်းညှစ်လို့ပိုးကောင်းလာတော့ဒီမှာမာရှယ်လော့ထုတ်ထားတယ်သူတို့ပြစ်တက်လိုက်ပြီးတော့လည်းဒါနဲ့အကြောင်းပြလို့ရသွားတော့အခုလေချိုးပေါက်လို့လုပ်လိုက်တယ်ဆိုတဲ့သဘောမျိုးကတော့ဒါဒီလိုမျိုးလုပ်ချင်လို့ပြင်းပြထန်တဲ့နှိပ်ခုတ်ချင်လို့ပြီးတော့သူတို့ကအကြဆုံးများတာဟုတ်တကယ်ကိုတိုက်ပွဲဖြစ်တဲ့ဒေသတွေကိုပဲသူတို့ကလောလောဆယ်မာရှယ်လော့ကျင်းထားတာအထူးခံအကြဆုံးများတဲ့ဒေသကျွန်တော်တို့ပဲဆိုလေပေါင်းနဲ့ဆိုလေခဏခဏဖြစ်နေတာပေါင်းနဲ့မျိုးဘက်ကနေယူမဘော်ကိုတက်လို့ရတဲ့ဒေသတွေကဂျွာတွေမှာအထိုင်ချပြီးစစ်ကောင်စီတပ်တွေစင်အင်အားတိုးချဲ့တာတွေလုပ်နေပါလေတောင်ပေါ်ဒေသနဲ့မျိုးဘော်တွေရဲ့ရိတ်ခါလမ်းကြောင်းဖျက်ချင်တာကြောင့်အခုလိုတောင်ပေါ်တက်တဲ့လမ်းတွေကိုပိတ်လိုက်တာဖြစ်ပြီးပြူရီအားကိုတဲ့စစ်စင်ကြီးကြီးကြီးမှလုံးမဲ့သဘောလို့ယူဆကြအောင်ပအဖအဖွဲ့ခေါင်းဆောင်တယောက်ကပြောပါတယ်လမ်းတွေကိုပိတ်ဆို့ဖြတ်တောက်တယ်ဆိုတာကတော့ဒါရိတ်ခါပေါ်ထောက်ဖို့ကိစ္စတွေကိုသူတို့ဖြတ်တောက်ချင်တာလည်းပါတယ်ပြီးတော့အပေါ်နဲ့အောက်ကိုဆက်တွေ့လုံးလုံးဖြတ်လိုက်ချင်တဲ့သဘောပေါ့နော်မော်ဒေတာနဲ့ကျွန်တော်တို့ဒီမျိုးပေါ်ဒေတာနဲ့ပြီးတော့သူတို့အထိုင်စခန်းတွေမှာလုံးလုံးစစ်စင်အားတွေတိုးပြီးတော့ခြားထားတယ်ပေါ့ကျောင်းဦးမှာဂျာနီကန်လို့ပတ်တိုင်လို့ဒီလိုမျိုးဂျာစခန်းတွေမှာအဲဒီလိုမျိုးစင်အားတိုးခြားထားပြီးတော့မှသူတို့စစ်စင်ရေးတစ်ခုတော့လုံးတော်မယ်လို့ယူဆတယ်လို့ပြင်းပြထန်ထန်နှိမ့်ဖို့အတွက်သူတို့တရားသုံးပြီးဖြုတ်ခွင့်မှုအတွက်ဒီလိုမျိုးပြင်ဆင်နေပြီလို့ယူဆတယ်ထိုင်နေချတာယူပါနော်လမ်းဖြတ်မယ်ရိတာဖြတ်မယ်ဖြတ်ပြီးရတဲ့ဒီတိုင်းနဲ့ထိုးကြောင်းလုံးကြောင်းနဲ့ချိုးစစ်စင်မှာပါညာဒါမျိုးတွေတော့ကျွန်တော်တို့တရင်ရထားတာတွေရှိတာပေါ့သူတို့ကြည်အင်အားတော့မရှိတော့စစ်ကြောင်းကြောင်းသူတို့ငါးလေးဖြတ်မယ်ဆိုရင်သူတို့အင်က30လောက်ပြီးွား20လောက်အဲဒီလိုပေါင်းပြီးတော့မှစစ်ကြောင်းကြောင်းကိုလူ90လောက်နဲ့ပဲထိုးမယ်ဆိုရင်ပြင်ရတာပဲပကိုးတိုင်းတွေမှာပြီးခဲ့တဲ့ဇန်နဝါရီလ22ရက်နေ့ကအမြန်လမ်းပေါ်မိုင်တိုင်161မှာစစ်ကောင်စီစစ်ကြောရေးအရာရှိဘိုးဘူးတန်းထွန်းနဲ့တက်ကြည်ကြီးမြင့်အောင်တို့အသက်ခံရတာတာယာရီခရိုင်နဲ့ပြည်ခရိုင်တွေကအုပ်ချုပ်ရေးမှုတွေဇက်တိုက်အသက်ခံရတယ်လို့ပေါင်းတယ်ပေါက်ခေါင်ကျိုးပင်ကောက်နက်တလင်းဒေသဘက်တွေမှာလည်းစစ်ကောင်စီလက်အောက်ခံရုံးတွေကိုဒေသပြည်သူကော်ဝဲတပ်ဖွဲ့တွေကတိုက်ခိုက်ခဲ့ပါတယ်ကျွန်တော်မင်းညိုပါခင်ဗျာ